กูมีคนไหนกูเสด็จอาณาเต็งนะต้องลาพี่กว่าไอ้รอดีลูดูเยอันดูมูเนอาณาเต็งเสกองสีอันนี้เท่าบลูเวบานไหนมาเลยขมยาแต่ว่าที่กันลูดูเยดีสานาพี่สั่งเช่นอันดูมูเลยบ่เนาะดูที่อาการจะรอซีดีเอ็มลูขอเร่กิสาบ่เนาะพี่รอดที่อาการเราเนี่ยจันทร์รุ่นดีจันทร์รุ่นประมาณในงานนักอาปาวุบบ่ยาท้องขันอาเบมูเลยบ่บลูชีเลยบ่อะไรที่จันทร์เราเจอเนี่ยไอ้ลูรุสนาปะหมู่เนี่ยก็ตีได้ได้เหมือนดีแยกกอง90โหกาละยောက်ละได้คํามาတော့จောက်จ้าตะเบิกดิผิดละเลยเปียดาก็တော့ตะแกอสิเตียเว้ยเปียกาวมีบาบิโลเลยดาก็เอมตันปิ้นถั่นเนี่ยโหพี่เนมหมู่ดิเยเยสะเสตัดแผ่หมู่ดิพันซีหมู่ดิไนเสตหมู่ดิจองผิดเลยだใบแม้เราก็บาเปลี่ยนพี่တော့โหอ้าตาแจยะละเลยสรอกกีดูลูรุก็เบหาโกน้าเลยบัวเลยสรอกเบลูปုံตะดันเนี่ยเสร็จพี่တော့ตั้วยามเลยสรอกปูพี่တော့น้าเลยละเลยเปียနောက်ဆုံးကတော့ဗျာရှင်းပြောရရင်တော့ဒီစစ်ကောင်စီနဲ့ပြည်သူလူထုဂျားထဲမှာဟိုရန်ငါစီးပြတ်သွားတာပေါ့နော်ဟိုဘယ်တော့မှပြန်ပြီးတော့ပေါင်းစည်းလို့မရနိုင်ဘူးဆိုတဲ့ဟာကိုကျွန်တော်တို့ကောင်းကောင်းသိသွားတယ်အဲ့တော့တစ်ချက်တည်းသူကကျွန်တော်တို့ကပြောရမှာပါဘူးလဲဆိုတော့လေဟိုကြောက်ကြားသပိတ်ဆိုတာကတကယ်တော့အချိန်မရေးပြန်ပြီးတော့ကြီးထွားလာနိုင်တယ်အချိန်မရေးပြန်ပြီးတော့လမ်းပြည့်အောင်လုပ်လို့လည်းရတယ်ဆိုတာကိုလည်းကျွန်တော်တို့ပြခဲ့ပြီးခဲ့တဲ့ရက်တွေမှာပေါ့နော်နိုင်ငံတကာတွေနဲ့ချိတ်ဆက်ပြီးတော့ပြနေနောက် CDM တွေပေါ့ဗျာအဲ့မှာတခုတော့ရှိတယ်နော်ဒီ CDM နဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကဝန်ထမ်းတွေဟာလာရုံးမတက်တာတခုတည်းကိုပြောရမှမဘူးဆိုတာကျွန်တော်တို့အချိန်ချင်းပြောပြီးပြီအခွန်မဆောင်ဘူးဗျာအထီမထိုးဘူးဗျာတို့ကုန်ပစ္စည်းတွေအာမပေးဘူးဗျာဒီဒီလိုသဘေးမောက်တဲ့ကိစ္စတွေပါပါဆိုတော့ CDM တွေကနောက်ပိုင်းတော့ဟိုဖိနှိပ်မှုတွေများလာတယ်ဆိုတော့တချို့တွေကပြန်ပြီးတော့စဉ်းစားလာရတယ်ပုံသဏ္ဍာန်ပြောင်းရတယ်ဒါပေမဲ့တစ်ဖက်မှာတော့ကျွန်တော်ဘာလဲဆိုတော့ဒီရဲနဲ့စစ်သားတွေကနေပြီးတော့တပိတ်မှောက်ပြီးထွက်ပြေးလာကြတာပေါ့ဗျာ CDM လုတာပေါ့နော်အဲ့ဒါပြီးတော့ပို့ပြီးတော့ဟိုအင်အားကောင်းလာတယ်ကြဥပမာဆိုလို့ရှိရင်ဗျာရှင်းကြည့်နေမှာဆိုလို့ရှိရင်ပဲပညာရေးနဲ့ကျန်းမာရေးကအဓိကများတဲ့ဟိုဝန်ထမ်းသပိတ်တွေကဒါနမူနာအနေနဲ့ကျွန်တော်ပြောတာပါ15,000လောက်ရှိတယ်ကြအဲ့ဒီထဲမှာရဲနဲ့စစ်သားက250လောက်ရှိတယ်ဗျသူတို့ရဲ့တပ်တွေကိုရဲအဖွဲ့တွေကိုစွန့်ပြီးတော့ပြေးလာကြတာအဲ့ဒီအရေးတက်တွေကကျွန်တော်ဒါနမူနာပဲပြောပြတာခုနထဲမှာထွေအုပ်ဝန်ထမ်းတွေဆိုလို့ရှိရင်200နီးပါးလောက်ရှိတယ်ကြအဲ့တော့ဗျာဟိုနိုင်ငံတကာရဲ့တောက်ခံအပိမှုအပိုင်းကိုကြည့်ရင်လည်းကျွန်တော်တို့ရဲ့ NUG ကိုကျွန်တော်တို့ဖွဲ့နိုင်ခဲ့တယ်လေဗျာ3လအတွင်းမှာပြည်သူတွေပေးဆက်တိုက်ပွဲဝင်မှုတွေအပေါ်မှာ NUG ကဖွဲ့နိုင်တာဒီတိုင်းကျွန်တော်တို့မိုးပေါ်ကကြားလာတာပေါ့ဘူးအဲ့ဒီအားကောင်းမှုတွေပေါ့နော်နောက်ကျွန်တော်တို့တိုင်းသားအဖွဲ့အစည်းတွေနဲ့ဒီလက်နက်ကန်အဖွဲ့တွေနဲ့ပေါ့နော်ကျွန်တော်တို့သဘောတူညီမှုတွေရခဲ့တယ်ပူးပေါင်းဆောင်ရွက်မှုတွေရတယ်ထပ်ပြီးတော့လည်းကျွန်တော်တို့အလုပ်တွေအများကြီးဆက်လာမှာရှိသေးတယ်နောက်ဗန္နာရေးကိုကျွန်တော်နမူနာတစ်ခုပဲပြောတာပါတခြားပညာရေးကျမ်းမာရေးစီးပွားရေးတမူရေးတွေပြောရမယ်ဆိုရင်တော့ဘယ်ပြီးတော့မလဲဗျဗန္နာရေးတွေမှာလည်းပဲခင်ဗျာဗန်နေလေဗန်ဝန်ထမ်းတွေရဲ့စီဒီအမ်တွေအောင်ခဲ့တယ်ဗျအခုအချိန်မှာလေပြန်ဖွင့်နေဆိုရင်တော့မစေးမမီတော့ဘူးဘာလို့ဆိုဗန်ပြန်ဖွင့်လေပြည်သူကကြိုက်လေပဲသူကအကျွေးလာတောင်းမှာဘူးဗျအဲ့ဒါဗဟုဗန်ဟိုအကောင့်တစ်တွေဖွင့်ခိုင်းနေဆိုတော့သူတို့ငွေလိုတယ်ဆိုတာကိုပြနေတာဗျအဲ့ဒါအဲ့တော့ဗျာကျွန်တော်တို့ဒီအာနာရှင်အနေနဲ့ကတော့အာဆီယံမှာတော့မှသူအလံထူပြီးတော့မောင်းလာလို့မရဘူးသူ့ကိုကာချုပ်လို့ပဲသုံးနှုံးတယ်နိုင်ငံကောင်းဆောင်တွေနဲ့အတိမတ်ကိုမပြုတ်ဘူးအဲ့လိုလည်းမသုံးဘူးပေါ့ဗျာနော်အဲ့ဒီမှာသူတို့အနေနဲ့ကတော့အာဆီယံနဲ့တွက်ပေါက်ယူဖို့ကြိုးစားနေတဲ့အခြေအနေပေါ့ဗျာဒီ CDM လုပ်နေတဲ့ဝန်ထမ်းတွေကိုထောက်ပံ့နိုင်မှုအခြေအနေနဲ့ပတ်သက်လို့ဘာများပြောနိုင်မလဲခင်ဗျအဲ့ဒီဟာကကျွန်တော်တို့မှစီးရင်စရာတွေနဲ့ရှိတယ်ဆရာပြိခတ်နေပြီးတော့ website မှာစဖွင့်ပြီဆိုတော့ကအဲ့ဒီ CDM ဝန်ထမ်းတွေလာပြီးတော့စတင်ပြီးတော့ပူးပေါင်းပြီးတော့စီရင်ပေးတာတွေအဲ့မှာရှိပါတယ်အဲတွေ့ရပါလိမ့်မယ်ကျွန်တော်ဇယားနဲ့ပါပေါ်ပြထားပါတယ်เนาะအခုနောက်ဆုံးပေါ့ဗျာတရားပြည်နယ်ဆိုရင်ကျွန်တော်နမူနာပြောပြမယ်တရားပြည်နယ်မှာဆိုလို့ရှိရင်ဒီရဲသားတွေကယာကနန်းချီပြီးတော့ကို CDM လောက်လာကြတာကျွန်တော်တို့ဒီခိုင်မြဲသောလက်များဆိုတဲ့အဖွဲ့အစည်းအနေနဲ့ပဲเนาะပို့တာเนาะအဲ့ဒီစီရင်တစ်ခုပဲကျွန်တော်နမူနာပြောမယ်အဲ့ဒါကျွန်တော်တို့3လစာပေါ့ February March လဧပြီလမှာပန်း900နီးပါးလောက်ပို့နိုင်ခဲ့တယ်ဗျဒါကျွန်တော်အဖွဲ့အစည်းတစ်ခုတည်းအနေနဲ့ပဲပြောပြတော့เนาะရှန်နဲ့ဟိုအဖွဲ့အစည်းတွေကနေပြီးတော့ဆက်ပြီးတော့ပို့ပေးတာတွေလည်းရှိတယ်ဗျဆိုတော့ CDM ဝန်ထမ်းတွေအတွက်နဲ့ကတော့အခုလုံးလုံးစဲဗျကျွန်တော်တို့ကဒီပြောစုဆွေးနွေးနေကြတာတွေရှိတယ်ဗျဒီဝန်ထမ်းတွေကိုဖမ်းမယ်စီးမယ်ဆိုတဲ့နီးနဲ့အကြမ်းဖက်လာတာတွေရှိတယ်အဲ့တော့ဝန်ထမ်းတွေတချို့ကတော့ကြတော့အလုတ်အပီးပိုင်ဖက်ပလိုက်ပြီဆိုတာမျိုးဟုတ်တယ်ရတယ်အဲ့ဒါလို့အလုံးရှင်တဲ့အလုံးသွားမှာအလုံးမလုံးတော့ဘူးထွက်တယ်ဆိုရင်လည်းတော့သူ့ကိုဖမ်းလို့မရဘူးဗျာဒါဘယ်နိုင်ငံတကာဥပဒေနဲ့ပဲဘလို့ပဲကြည့်ကြည့်ဗျာသူတို့အတွက်ကတော့အမှတ်ခံချက်တော့ရှိ ው ရှိရမယ်နဲ့နောက်အစိုးရပြည်သူအစိုးရလက်အောက်မှာပြန်ပြီးတော့အမှုထမ်းတဲ့ခါကျရင်သူတို့တွေရဲ့เนาะလုံအားနဲ့သူတို့ရဲ့တံမိုးတွေကိုပြန်ပြီးတော့အသုံးချမှာဆိုတော့
อะไรดีก็รอดีดีปีดูสุราดีปีรออามากันจะปีท่าบาร์เลยไอ้รู้รอชีบาร์เลยเออนอบีรอจันโรดีท่านี้กูเปล่ายงจีเลสุเรกิสาบกันอะไรดีว่าเสพปีรอจันโรดูจันนั่นแหละเนาะอุมาตัวมีอาวุธที่บ้านเนี่ยปีรอบาฟิลูทะเลาะทะเลาะพบยันทุกจ้าเลยดูได้สิที่บาฟิลูยันทุกอะไรตัวตายไว้เนาะบาฟิลูเลยนับติกะท่านี้กูมายงจีลูกจ้านอบีรอจีดูเรียบาฟิลูเลสุตัวผ่านไอ้จัดเดียวตีเลยภาษาเนี่ยยันทุกเดสุราอยู่หัดเตยนี่เนี่ยกูเลิกได้เลยไอ้รถเสียบีรถยาการสานามอยู่เลยนะเราคงไม่แน่ดูว่าบาลุที่มาทุเรศอะไรมาโยนเนาะตัวเสียบีเย่มาเล่ามือมีดูดูเรียสินซ่าเช็ดอยู่ว่าซีดีอันออกมาจงหุ่นเลยจะนอนเบียวจะน่ากะไอ้รถกูดีนี่ส่วนเจ้าเนี่ยที่ชอบพยายามพูดนะบ่เนาะป่วยลงเนี่ยเราส่งเนี่ยกูมาจากันมาแม้แต่ชาเจ้าเนี่ยแต่ท่านเจ้าสัตว์มีพยายามมีพูดมูสิ่งของเสียจูดานี่ละครับไอ้รถจะนอนเสียเสียมาเลยมีบาดีเนี่ยที่เจ้าหน้าที่นี่เนี่ยအခုဒီကိစ္စပေါ်မှာဘယ်လိုသဘောထားတင်တယ်လို့ကိုမင်းကိုနိုင်ထင်လဲခင်ဗျာဟိုကြည့်ရမှာကဒီလိုလေးကရည်ရွယ်ချက်ကဘာလဲပေါ့နော်ဟိုစိတ်စေတနာအမှန်နဲ့တကယ်လူငယ်တွေကိုဟိုပညာတက်စီခြင်းတာလားဓာတ်ပုံရိုက်ပြီးတော့ဟိုကဘာကိုလှည့်သားခြင်းတာလားဒါလေးကတော့ဗျာကျွန်တော်တို့ဟိုဝန်ခံစတဲ့ပေါ့နော်ကျောင်းနေဖွင့်နေပါပြီဆိုတော့ပုံကိုလူချင်းယုံနဲ့နောက်ထပ်ဘာအကျိုးဆက်တွေရမလဲဆိုတာတော့သူတို့စဉ်းစားမိမှာမတူဘူးဗျာတဘောရောဗျာလူစုပေးလိုက်လို့ကျေးဇူးတင်ပါတယ်ဆိုတာမျိုးတွေသူတို့ကြုံရမှာပါအဲ့ဘာတွေနဲ့တွေ့မလဲတပိတ်တွေနဲ့တွေ့မယ်ကြောင်းနိုင်ရမှာတောင်းလန်နေပြန်တွေ့ရတယ်ဒါလာတော့မှာနော်ဆိုတော့ तू ပုံမှန်လဲပတ်နေတာကိုက तू ကပြကျင်တာဟုတ်ကြဒါတွေကတကယ်တော့ခင်မမှီတော့ဘူးဒီအကွက်တည်းကဆိုတော့နော်ကြောင်းမင်းထဲမှာဗျာမျက်စိထဲမှာမြင်အောင်ကြည့်လိုက်ပါကြောင်းထဲမှာစစ်ကားကြီးပတ်နေတဲ့တက္ကသိုလ်တစ်ခုကိုဘယ်တက္ကသိုလ်ကျောင်းမှာဘယ်စိတ်နှလုံးနဲ့ပူပေါင်းဆောင်ရွက်ရမှာလဲဒါမဲ့တစ်ခုရှိတယ်နော်ကျွန်တော်တို့ဒီအန်ယူဂျီအစိုးရလက်ထက်မှာတက္ကသိုလ်ကောင်စီတွေရဲ့အခမ်းအနားကအင်မတန်အရေးပါတယ်နော်သူတို့မှလုံနိုင်စွမ်းနေရှိတယ်နော်သူတို့အွန်လိုင်းပညာရေးတွေလုပ်ဖို့ပြင်ဆင်နေကြပြီဗျအဲ့တော့လူရင်းကဒီကျောင်းသားတွေရဲ့မိဘတွေရဲ့စိတ်ထဲမှာစစ်သားတွေကတနက်နဲ့ချိန်ထားတဲ့တက္ကသိုလ်ဝင်းတဲ့ကိုဝင်ရမှာဦးကဘလောက်အမကန်ရှိလဲပေါ့ဒါကနံပါတ်1ပေါ့နော်နောက်ပြီးတော့ဒီတိုင်းပြည်မှာဒီလောက်စစ်တပ်ကအနိုင်ကျင့်နေတာကိုပူပေါင်းဆောင်ရွက်မှုလုပ်မယ်မလုပ်ဘူးဆိုတာအဖြေတွေ့ပါလိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ကအထူးကမှတိုက်တွန်းမှုမလိုဘူးလို့ကျွန်တော်ယုံကြည်တယ်ဒါဖြစ်လို့လဲဆိုတော့ဒီလူငယ်ကျောင်းသားတွေမှာလဲသူတို့ကခံစားချက်တင်မကဘူးကြညံအမျော်မြင်မှရှိတယ်ကြာဘယ်ဟာနဲ့တိုင်တိုင်ခံစားချက်နဲ့ပဲပြောပြောညံအမျော်မြင်နဲ့ပဲကြည့်ကြည့်သူတို့ဘာလို့ရမလဲဆိုတော့သူတို့ကောင်းစွာသိတယ်ပြည်သူအရေးတော်ဘူးကြီးအောင်အောင်ပြည်သူတွေလိုချင်နေတဲ့အခြေအနေရောက်အောင်ဒီလိုကျောင်းပွင့်နေဆိုတဲ့အခွင့်အလမ်းကိုဘယ်လိုသုံးမလဲဆိုတာကတော့မြင်ရပါလိမ့်မယ်ပြည်သူကာကွယ်ရေးတပ်မတော်ပေါ့နော်ဒါနဲ့ပတ်သက်လို့ကိုမင်းကိုနိုင်ဘာများသိလဲဘာများပြောနိုင်မလဲခင်ဗျာအဲ့ဒါကဒီနေ့ပဲဗျဒီကာကွယ်ရေးဝန်ကြီးဌာနအနေနဲ့ပေါ့နော်သူကထုတ်ပြန်ပါပြီကျွန်တော်တို့လူတွေကြားထဲမှာတော့ဟိုလူသိများပြီးထင်ရှားနေတာကဘာလဲဆိုတော့ဒီဖက်ဒရယ်ပြည်တော်စုရဲ့တပ်မတော်ပေါ့နော်ဖက်ဒရယ်ပြည်တော်စုတပ်ဖက်ဒရယ်တပ်ပေါ့ဆိုတော့ဒါကအချက်ချင်းအဲ့ဒီကိုသွားလို့မရဘူးအစ်စ်နေခံရမယ်ဗျပြောချင်တာကတော့ဗျတိုင်းသားဒနကန်အဖွဲ့အစည်းတွေနဲ့အားလုံးပေါင်းလိုက်တဲ့ခါမှာမှဖက်ဒရယ်တပ်ဖြစ်လာမှာဟုတ်ဆိုတော့အရင်ဆုံးကဘာလဲဆိုတော့ကျွန်တော်တို့မမေ့ကနေလေကျွန်တော်တို့အများအားပြောပြခဲ့တယ်ပြည်သူလူထုကိုလုံခြုံရေးအတွက်ပြည်သူလူထုကိုကာကွယ်ဖို့အတွက်အန်ယူဂျီအစိုးရတက်ခါစကလေးကလည်းဒီဟာကိုထပ်ခါထပ်ခါပြောခဲ့တယ်ပြည်သူတွေရဲ့နေစဉ်ဘဝတွေလုံခြုံဖို့အတွက်ကာကွယ်ဖို့လိုတယ်အဲ့အတွက်ကာကွယ်ရေးတက်တရားနေပြီးတော့သွားလိမ့်မယ်အခုတင်နန်းနေဆင်းတဲ့သူတွေဆင်းနေပြီအဲနောက်ကတင်နန်းနေတက်နေတဲ့လူတွေတက်နေပြီလုံခြုံစိတ်ချတဲ့နေရာတွေမှာလွတ်မြောက်နေမြေတွေမှာပေါ့နော်တင်နန်းနေကထောင်နဲ့ချီပြီးတော့အတုတ်လိုက်အတုတ်လိုက်သွားနေကြတယ်ဆိုတော့ဒီဟာကအစိုးရတရားရဲ့အင်ကရက်နဲ့ပြည်သူနယ်ဆိုတာပြနိုင်တာလဲပါတယ်ဗျ။ဘာလို့နိုင်ငံတကာကိုကြည့်တဲ့ခါမှာငါတို့မှလွမြောက်တဲ့နေမျိုးရှိတယ်။ငါတို့မှပြည်သူတွေရှိတယ်။နယ်နိမိတ်ရှိတဲ့အပြင်ကိုပြည်သူကိုကာကွယ်မဲ့တပ်လဲရှိတယ်ဆိုတာကိုပြနိုင်တယ်။အဲ့တော့လူငယ်တွေကသွားနေကြတယ်။ရုပ်တရက်ကြည့်ရင်တော့ဗျာခေဟောင်းစကားနဲ့ပြောရင်တော့ဒါကိုတော့ခုတယ်လို့ပြောကြတယ်ဗျ။ဒါမှမဟုတ်ကျွန်တော်ဒီလိုတော့ကျွန်တော်မြင်တယ်။ကျွန်တော်တို့တောင်တန်းကြီးစီကိုရောက်ချင်ရင်တောင်တန်းကြီးကကိုယ်စီလာမှာမဟုတ်ဘူးလေဗျာ။ကျွန်တော်တို့လူသားတောင်တိုင်းစီကိုရှောက်ပြီးတော့သွားမှာဒီသဘောမျိုးပဲဒါကြောင့်မို့လို့သူတို့ဟာလိုအပ်တဲ့အရာတွေရှိနေတဲ့အဲ့ဒီတိုင်းသားဒေသတွေလွတ်မြောက်နေမြေတွေကိုသွားကြရတာအဲ့ဒီမှာတင်နန်းတွေတက်ကြမယ်ဟိုတက်ဆင်ရမယ်ပေါ့နော်လိုအပ်ချက်တွေပြည်သူတွေရဲ့အစိုးရပြည်သူတွေရဲ့တပ်ဖွဲ့တွေမှာအားအသာဆုံးအချက်ကဘာလဲဆိုတော့လူထုထောက်ခံမှုအဲ့ဒါပဲပြည်သူတွေတခဲနဲ့ထောက်ခံထားတယ်နောက်ဆုံးရှင်ကြပြီဆိုရင်အဲ့ဒီစိတ်ဓာတ်နဲ့ယုံကြည်မှုပဲဘာကိုယုံကြည်တာလဲတေးကြပါဘီသူတို့အမှန်တရားနဲ့ဓမ္မဘက်တော်သားတွေသာအောင်မယ်ဆိုတဲ့အောင်စိတ်တွေနဲ့ဒီတပ်ဖွဲ့တွေဟာဒီနိုင်ငံရဲ့အပြောင်းလဲကိုအကောင်းဆုံးနဲ့အမြန်ဆုံးလုပ်နေကြပြီလို့ကျွန်တော်အသိပေးတင်ပါတယ်